my name is live up yoga to do it yeah he come away money no the one that you have been there no through out about to see that chance you need a stage are it no the way my no oh oh they got 12 hours or how are you in there are you in there to me are you done the actually get it all he may money power but that need a yeah he may not I need a chair and need a yeah အားလုံးမင်္ဂလာပါဒီနေ့မှာတော့ပန်ဆယ်လိုနဲ့အင်းနေဝင်ပူးပေါင်းကြံစည်နေတာကိုပြည်သူတွေသတိထားကြဖို့ပြောဆိုလိုက်တဲ့သတင်းနဲ့တင်ဆက်ပေးချင်ပါတယ်စစ်ကောင်စီရဲ့တင်းကြပ်တဲ့လုံခြုံရေးနဲ့စောင့်ကြည့်ခံနေရတဲ့ပန်ဆယ်လူဟာမိသားစုလိုက်အမေရိကကိုထွက်ပြေးလာတာဟာလေအင်းနေဝင်ရဲ့လက်ချက်နဲ့မကင်းနိုင်သလိုပြူစောတိတွေကိုအဓိကကြိုးကင်သူဟာလေအင်းနေဝင်ဖြစ်ကြောင်းဒေါ်ခ
ဖြစ်ကြောင်းဒါကြောင့်အေးနေဝင်တဲ့ပန်ဆယ်လူဟာဆက်ဆက်နေတယ်လို့ပန်ဆယ်လူဟာလည်းစစ်ကောင်စီကလုပေးလိုက်တဲ့ဒလန်ဖြစ်ကြောင်းပါဒေါက်ခင်မိုးကဆွဆွဲထားသူပါဒီလိုအခြေအနေမျိုးမှာပန်ဆယ်လူနဲ့အေးနေဝင်ပူပေါင်းပြီးတိုင်းပြည်ကိုဖျက်ဆီးဖို့ကြံနေတာကိုပြည်သူတွေအနေနဲ့သတိထားကြဖို့ဒေါက်ခင်မိုးကယခုလိုတိုက်တွန်းလိုက်တာပါမာကြီးမနေ့က live ကပြောခဲ့သလိုသူတို့တွေကဒီခွေမနဲ့နော်ဒီဝက်နှရွက်ပြက်နေဟာနော်သူတို့ကတပေါင်းတစ်စီးတည်းကြံစီနေတာတေကြတယ်နော်ခွေမနော်ဟိုလေသိက်ကထွက်လာတယ်ဆိုတာဟိုအရင်တည်းကလည်းသူများတွေကတန်တရားရှိခဲ့တယ်အဲ့တော့ဒီမိန်းမနဲ့ပါဝင်ပတ်သက်နေသမျှဒီမိန်းမတိုင်းပြည်တွေကိုချဲလန်းနေသမျှတိုင်းပြည်ကပို့ပြီးတော့မကြီးတို့ဘေးရင်ရေရာတွေယုံညီမယုံမယ်နော်မိန်းမတယောက်ကြောင့်သွေးဆောင်စီးမယ်တဲ့မြန်မာပြည်မှာနော်အဲ့တော့ကလူတွေကမထင်လဲဆိုတော့အမေတော်ဆန်းစုကြည်ကိုသွားပြီးတော့ပြောတယ်နော်အမေကြောင့်ပေါ့နော်ဒီလိုသူတော်ကောင်းမကြီးရှိမှလည်းတို့နားမလဲကြဘူးသူကလည်းကိုယ့်ရဲ့အခြေအနေကိုကိုလေးလာငါကိုယ်တိုင်ရောငါရဲ့အိမ်နဲ့ငါရက်ကွက်ကလေးကိုငါရောစီပင်အောင်လုပ်ပေးလားလမ်းတရားတွေလုပ်ပေးလားကိုယ့်ခန္ဓာကိုယ်နဲ့ကိုယ်ယဉ်ကျေးလိုက်အရန်နေအားကိုအရန်နေအမျော်လင့်နေကြီးပြီးတော့ဘာမှမဖြစ်လာတဲ့အခါကျတော့အရန်နေစော်ကားပလိုက်တာအဲ့ဒါနင်တို့ရဲ့ကျေးဇူးကမ်းခြင်းမင်္ဂလာပဲနော်အဲ့တော့ကျေးဇူးကမ်းတဲ့လူတွေမှာဖြစ်တတ်တာဘာတွေဖြစ်လဲဆိုမင်းဆိုမင်းညစ်တောင်ခံရတယ်နော်အငတ်ဘေးတွေရေဘေးတွေဒုက္ခနော်ကပ်ယောဂါတွေဘာလို့ကြလဲသူများကျေးဇူးကမ်းလိုက်ကမ်းတာကိုလည်းဘာမှလည်းမသိဘူးရောင်ဝါးဝါးနဲ့ဆယ်လီကယူရင်ဆယ်လူရဲ့ကျေးဇူးကမ်းကိုပါကျေးဇူးလိုက်ကမ်းဆယ်လီကဟိုကလုံးကိုပါလိုက်ကမ်းအခုနင်တို့သိထားမှာသူတို့ကတပေါင်းတစ်စီးလည်းမဟုတ်ပဲနဲ့ sorry သူတို့ကတောင်းနေတဲ့အောင်စမန်ခုတ်တာမဟုတ်ပဲနဲ့အာနာလူတာမဟုတ်ပဲနဲ့နော်ဒီတိုင်းကွဲနေတာမဟုတ်ပဲပူးနေရဆိုနင်တို့ပိုကြောက်ဖို့ကောင်းတယ်နော်ဒီကောင်ကစစ်တပ်ကဒီအာနာရှင်ရဲ့မြီးအာနာရှင်ရဲ့မြီးကနင်တို့ဘယ်တော့မှကောင်းတာမဖြစ်စေချင်ဘူးနော်နင်တို့ငန်းနေရတဲ့ကောင်မတွေအကုန်လုံးလည်းသူ့လက်ထက်ကထွက်လာတာကြီးပဲနင်တို့ဘဝတွေကိုနင်တို့ပြန်စဉ်းစားလိုက်ကြည့်နော်အဲ့ဒီလူနှစ်ယောက်ပေါင်းသွားရင်ပို့ဆိုးပြီနော်အခုပြူစောဒီစပွန်ဆာတွေဆိုတာလည်းအဲ့ဒီအကောင်ပဲသမင်းတော့ဝေတယ်ဆိုတာလည်းအဲ့အကောင်ပဲဟိုမြန်မာပြည်မှာကိုမျက်လုံးဆောင်းဆောင်းဆွေဆွေနဲ့အကောင်တွေရှိသမျှလီတစုံသွားတဲ့လီလီနိုင်ကျော်ကအစအကုန်လုံးကအဲ့ဒီအကောင်ရဲ့လက်ထွက်တယ်နော်အဲ့တော့နင်တို့ဘာဖြစ်ရမလဲဆိုတော့သူတို့ကပေါင်းစည်းနေပြီဆိုရင်ပို့ဆိုးပြီသူတို့ကနည်းနည်းအာနာလူနေဆိုကိုကနည်းနည်းချမ်းစီသေးတယ်နော်ဟိုအင်္ဂလိပ်အခက်ဗမာအချက်လုံးလို့ရသေးတယ်သူတို့နှစ်ကောင်ကွဲနေဆိုရင်နော်ဂျပုနဲ့ဝက်နဲ့ကွဲနေတယ်ဆိုရင်ငါတို့တိုင်းသူပြည်သားအတွက်အခွင့်အရေးရနိုင်တယ်အေးသူတို့နှစ်ယောက်ဒါမျိုးဆိုရင်တော့နင်တို့ပို့ဆိုးပြီအဲ့တော့ပါကပါနဲ့နော်ပါကပါကိုနိုင်ငံတကာကလည်းစောင့်ကြည့်နေတာဖြစ်ပြီးတော့နော်ဒလန်ရှင်းတယ်ဒလန်ရှင်းတယ်ဆိုတဲ့ကိစ္စကိုသူတို့ပဲလမ်းကြောင်းပေးလိုက်တာအဲ့တော့ဘာဖြစ်လဲဆိုတော့အဲ့ဒလန်ရှင်းတဲ့ကိစ္စကြောင့်ရိုးရိုးပြည်သူကာကွယ်တပ်ကလေးလေးတွေကနော်ဘာတွေပြည်သူကာကွယ်ရေးတပ်ကလူတွေကဘာတွေဖြစ်ကုန်လဲဆိုတော့နော်ကမ္ဘာအမြင်မှာသူတို့ချပြလိုက်တဲ့အခင်းချင်းကဘာဖြစ်သွားလဲဆိုတော့ဒီလိုဟိုအပြစ်မဲ့တဲ့ပြည်သူတို့ကသူတို့ဒလန်တွေသူတို့မသိဘူးအပြစ်မဲ့တဲ့လူတွေကိုတတ်နေတဲ့လူတွေပါဆိုပြီးတော့ကမ္ဘာအပြင်ကိုသူတို့ကဒီလိုသတင်းတွေထွက်အောင်လှုပ်ပလိုက်တယ်နော်အဲ့တော့ဘာလဲဆိုတော့ကမ္ဘာကလည်းလာမကူတော့အောင်တင်းတို့ဘာဖြစ်လို့လာမကူလဲသူတို့အဲ့လိုပုတ်ပြန့်လို့နော်တကူကူဆိုပါလဲစစ်ကွဲသင်းကြိုင်းစကိုင်းတိုင်း तू မီးမောင်းထိုးပြလိုက်တာနဲ့စစ်ကွဲသင်းကြိုင်းစကိုင်းတိုင်းဆိုတဲ့ project ဖြစ်တာနဲ့စကိုင်းတိုင်းမီးလောင်ရောနော်အခုရန်ကုန်ကိုဘာလုပ်မလဲဘာပွဲကမလဲညာပွဲကမလဲရန်ကုန်ဘာဖြစ်လဲဒီလိုပဲ तू တကူကူဟိုဘာလုပ်မလဲဘယ်မှာပွဲကမလဲဆိုတာနဲ့အဲ့နေရာပြကြအောင်နော်အဲ့ဒါကိုပထမဘာမှမသိဘူးနောက်တော့မှငါနည်းနည်းထက်လာတာ तू ချလိုက်တဲ့ mission ကသူကသူ့အဖအတွက်အလင်းတော်တော်ပြနေတာသူတို့ချင်းချင်းကဂျိတ်ဆက်မဟုတ်ရင် तू တို့ချင်းချင်းကဂျိတ်ဆက်မဟုတ်ရင် तू ကအလင်းပြနေတာပြည်သူကိုဖိဖို့အလင်းတော်ပြလိုက်တာ तू ကမသိမသားလေးအယောင်တော်ပြလိုက်တာအခုလဲနောက်ဆုံး live သူ့ရဲ့ blue mark ကြီးကနေပြီးတော့ဘိုးနဂါးကို तू MOD ကဘလောက်ထုတ်ပေးတာပါဆိုတော့စာရွက်ကိုပြလိုက်တော့အဲ့ဒီစာရွက်ကို तू ကပြတာမဟုတ်ဘူးနော်သဘောကျသဘောတည်ထားဖို့ဒီစာရွက်တွေပါလေ तू လုတ်ချင်တာမဟုတ်ဘူးဒီထဲမှာပေါင်ဆုံးပါတဲ့နော်ဘိုးနဂါးပစ္စည်းဘယ်ကဝယ်လဲဆိုတာကို तू ကအตาလေးချပြလိုက်တာချပြလိုက်တော့ဟိုကသွားမဲပြီးတော့ဟိုမှသွားပြုတ်ပစ်ကော
လက်ပဲမရှိတဲ့လူတွေသွားထိရောပစီအခင်းချင်းတို့နော်ဟုတ်ကတချက်တချက်ကုန်းနှစ်ချက်ပြက်မင်းအောင်လိုင်းအောင်လည်းကဘာကြီးကအမုံတရားတွေနဲ့နော်ဂျနိုဆိုက်ကောင်ကြီးဆိုပြီးထပ်ဖြစ်ဇီအခင်းချင်းဆိုတာပကပယုံွယ်ဖွင့်လို့အဲ့ဒါကိုမအေလို့အန်ယူဂျီနွားကြီးတွေကနင်တို့ငါဆဲမှာတော့ငါနဲ့ရွယ်တူပဲနင်တို့တွေစောက်သုံးမကြလို့နင်တို့လူရိုးရိုးလူမဟုတ်ဘူးနင်တို့မွေးလာတာကြောက်စရာလူကြီးအဲ့တော့ပစီကြီးမှနော်ရုံငန်းသွားဖွင့်ပြီးရားတိုင်းအားတိုင်းပြီးတော့ဗာလဲမင်းအောင်လိုင်းဝဲနော်ဆွဲချတယ်မဟုတ်မင်းအောင်လိုင်းကသူကထက်ပြီးတော့တစိမ့်ထက်ကတ်တာနော်ရိုဟင်ဂျာတက်တဲ့ကောင်ပစီကြီးတက်တဲ့ကောင်ဘလို့တက်တဲ့ကောင်ဆိုပြီးသူကမင်းအောင်လိုင်းအမှုတွဲလေးကြီးအောင်လုပ်တာကဘာကြီးကလည်းအလုပ်တွေများနေလို့သူ့ကိစ္စနဲ့သူရှုံနေလို့မင်းအောင်လိုင်းပို့ပြီးတော့စောက်ယူပို့ဖြစ်သွားတာနော်သူတို့ကဒီပလန်ကိုနင်တို့အကြီးချတာပြီးတော့နင်တို့ဒီလေသမွတ်နေတာအဲ့ဒါကိုမှသွားပြီးတော့အားတိုင်းရားတိုင်းချင်းချင်းကြိုက်တိုင်းသွားပြီးတော့အဲ့ကောင်မကိုသွားပြီးတော့ပူစောပတ်တနေကြရန်ကုန်ယူဂျီဖန်ခါတာကိုချင်းမီတဲ့ငါတန်တရာရှိတော့ငါလည်းငုတ်တုတ်ကြီးထိုင်ချင်းငါလည်းနားမလဲနိုင်ငံရေးအခင်းချင်းနေမြေပြင်လည်းမသိနော်ကိုကပတ်စံမဲ့လူတဲ့လူဆိုတော့ငါကလေးတွေငါထမင်းစားရပြီးတော့ဘယ်ကလေးဖြစ်ဖြစ်နားလဲအောင်ပြောပြမယ်ငါဒီဒီ PDF တွေမှာငါထမင်းကျွေးရမို့ငါဘယ်ကလေးထမင်းငန်းကငါစိတ်မကောင်းဖြစ်တာနော်ကိုပြေတော့ဆိုငါညနေသာမနှက်စာကျွေးရင်ကလေးလူတဲ့ရှာစားတတ်သေးတယ်ဆိုညနေသာထမင်းတော့လိုက်ဝေတာငါထမင်းတော့ဝေဘူးတဲ့ညီမတွေအကုန်လုံးသိတယ်နော်ရန်ကုန်မှာဘာလုပ်မယ်ဆိုရင်ရန်ကုန်ချပြလိုက်မင်းအောင်လိုက်တက်ကပနဲ့လာပြီးတော့ဟိုမှာလုံးမယ်ဆိုရင်ဟိုမှာသွားစုပြီးတော့ तू อ่ะ तू project ဆိုတာရိုးရိုးပြတာမဟုတ်ဘူးကျွန်တော်တို့ပတ်စံပေးပါတတိုင်းပြည်လုံး UG နဲ့အတွက်လို့ပြောလိုက်ရင်အလှခံလိုက်ရင်ပွဲရပြီးွားပြီဘယ်ဟိုသွားမှမသိခွေးရအခုက तू อ่ะဘကိုးလူမယ်ဆိုဘကိုးကအမဲခံရပြီသခိုင်းတိုင်းစစ်ခွေးတိုင်းသခိုင်းတိုင်းကို तू อ่ะအလင်းပြနေတာမင်းအောင်လိုင်းကို तू อ่ะတေချာသွားမချိတ်ထားဘူးဆိုရင် तू နဲ့မင်းအောင်လိုင်း तू อ่ะမင်းအောင်လိုင်းတရှိုးမဟုတ်ဘူးဆိုတိုင်းပြည်ဖြတ်ဖို့เนาะဟိုဝက်နှစ်ရွက်ပြတ်နဲ့ပေါပူပေါင်းကြံစီနေတာเนาะเออโอ้ปฐมาโหๆโหจ้องเลี้ยวปิดตรงอ่ะดิปฐมาจ้องเลี้ยวปิดตรงอ่ะดิอปออ่ะสัตว์ตะนั้นน่ะยันปิดตัวล่ะเนาะญี่ปุ่นคิดก็โหญี่ปุ่นยุคชินการิไปจี้ได้มะล่ะไอ้หลอမျိုးบัวหลูนี่น้ําไม่เหลือโหลชิ้นปะเนี่ยนนูก็เลยตลอดต้งน่ะไอ้มาไอ้ยัวเลไอ้จ้องเลี้ยวปิดตรงอ่ะเออๆโหปิดตัวล่ะบะซีอ่ะตูรู้ลุ้มเลยโหราโหตี้ๆเนี่ยแซ่นานโหลมินออนไลน์แลถัดพี่เจโนไซถัดพี่เนาะปี่ตูหลูด้วยเลยยินบัดนี่นาเอ้สัตว์จี้อ่ะนาไปแล้วเนาะနင်တို့ဟိုကိုရီးယားကားကိုဂျူမုံကားကြည့်တယ်လို့ပဲငါလည်းပြောရတော်တော်များလာပြီနော်စဉ်းစားတစ်ခွက်ချင်းစဉ်းစားသူ့စာမိုင်းရသူ့စာသွားမဖတ်ဘူးသူ့စောက်ခွက်လည်းမကြည့်ဘူးအဲမဲ့အကွက်တွေကိုကြည့်လိုက်ရင်ဟိုအကွက်တွေကိုကြည့်လိုက်ရင်သူတို့ဘလောက်ထိမောမောမောသူ့အမအကုန်လုံးကမယုံတော့ဘူးမမသူ့လူတွေကလည်းသူ့ကိုစောင့်ကြည့်တဲ့အဆင်ဖြစ်သွားပြီသူ့ကိုမယုံတော့အဲ့သူ့အောက်မှာရှိတယ်ဆိုတဲ့ဟာတွေသွားမကြည့်နဲ့ तू ကအဲ့ဒီ1 million လူရဖို့390ကြတယ်နော်အဲ့လူတွေမမပြီးမှမွေးသလိုပဲဓာတ်မောက်ထမင်းကျွေးပြီးမွေးသလိုပဲမွေးလို့ရတယ်မခင်မိုးလည်းအခု390ပတ်စံပေးရင်ခင်မိုးလူသိန်း1 million ဖြစ်တယ်အဲ့ဒါဆိုသဘောပေါက်သူတို့ဒီလောက်ယူထားတဲ့အောက်က follower တွေအောက်ကဟို like ပေးထားတဲ့ဟာတွေကိုမအံ့ on နဲ့တော့ကျွန်မအခုသဘောပေါက်သွားပြီနော်အခုဒီ domain ဆိုတာအင်္ဂလိပ်ပြောတဲ့ဟာကိုကျွန်မသွားပြီးဆက်စုတာမျက်စိတွေပါလေကားပြီးတော့ဒီနေ့တနေ့ကုန်အိတ်တဲ့အဆင်ရောက်သွားနော်ကျွန်မတို့ဝင်လို့မရဘူးအဲ့ website ဆိုတာကနောက်အင်္ဂလိပ်ပြောတဲ့ထောက်ပြတဲ့အထဲထဲမှာအဲ့ဒီ myanmar.com ဆိုမြန်မာတပီလုံးနဲ့ဆိုင်တာမြန်မာလေသူတို့လက်ထဲကိုရောက်နေမြန်မာတပီလုံးနဲ့ဆိုင်တာဒါကမြန်မာပြည်ဘယ်မှာဘာအလုပ်တွေလုပ်ထားလဲမြန်မာပြည်ဘယ်ဘက်နဲ့မှာပတ်စံဘလောက်ရှိလဲမြန်မာလူဦးရေကဘလောက်ဘယ်ပွဲကဘလို့ဘာတွေအကုန်လုံးအဲ့ဒီ myanmar.com ဆိုရယ်အဲ့ domain ထဲမှာထည့်ထားအဲ့မြန်မာတပီလုံးနဲ့ဆိုင်တဲ့ဟိုဟာကြီးနော် web ကြီး website ကြီးအကြီးမြန်မာတပီလုံးနဲ့ဆိုင်တဲ့ website ကြီးအဲ့ဒါကိုပေါ်သေးသေးနေပြီးတော့အန်ကယ်ကြီးကပြောချင်တာပြောနေအန်ကယ်ကြီးကရုံမချိုးရုံမချောဘူးသွားကြိုးတယ်အာသပင်ဖြူတယ်အော်ဂျင်ကအရင်တော့အော်ဂျင်ရတွေအော်လာတယ်ကျမလည်းအရင်တော့ကသူအော်ဂျင်အော်လို့ကြည်လာတယ်မကြည့်ဘူးဒါပေမဲ့တဖြည်းဖြည်းနဲ့သူပြောနေတဲ့ဥစ္စာတွေကမဟုတ်ဘူးဒါတွေကအဓိပ္ပာယ်ရှိတယ်အန်ကယ်ပြောရတာအဓိပ္ပာယ်ရှိတယ်အန်ကယ်ပြောပြတဲ့အဆက်ဆက်တွေဂွင်းဆက်တွေကအဓိပ္ပာယ်ရှိတယ်ဂွင်းလူတယောက်ကတနေရာမှာလွတ်ထင်လွတ်သွားနိုင်တယ်တခါတလေမှာတော့ကို့ဘာကိုကို့ညံရည်လေးနဲ့ကို့ပြန်ဆုံးတက်လိုက်တဲ့ခါကျတော့ဒါကလုံးဝအဓိပ္ပာယ်ရှိဘာဖြစ်လို့လဲဆိုတော့ကျမတို့ဘာဖြစ်လို့ဒီလောက်တတိပြတိနဲ့ရှိနေတဲ့ကလေးတွေဘာဖြစ်လို့အဆုံးရှုံးပြီးတော့အပြက်ပြက်နဲ့ဒုက္ခရောက်နေလဲကိုကြည်မီကိုစပြီးရှင်းပလိုက်တဲ့ဟိုကကိုကြည်မီပြက်စီးသွားတဲ့ဟိုကနော်သတင်းရဆိုနော်ကျမတိရကြပြီသတင်းရမိတယ်ဆိုလေသူတို့သတင်းသွားပေးလို့ဟိုကအလုံးလိုက်ကြီးဟိုကိုကချီကရင်ပြည်နယ်ကနေပြီးတော့ပို့လိုက်တဲ့တကယ်အမေရိကန်တနတ်တွေအကုန်လုံးမိသွားရအလှူပဲနေသလိုပဲအလှူပဲနေသလိုပဲအဲ့ဒီစကားစဆိုတာလေကျမတို့လောက်လူတွေဆိုသူတို့စောက်ကူးမဆိုင်ဘူးဒီသူတို့သူကောင်အဲ့ကောင်မှကျွန်မကိုပြောဆိုလို့ပဲအကျွေစီပဲဒီကောင်မကြီးအော်အာဂျင်နာအော်နဲ့သူကဘယ်သူမှဒါပေမဲ့သူတို့ကအကောင်ကြီးကအလင်းပြရင်သူတို့ကသွားကြည့်တယ်နော်အကောင်အကြီးကအလင်းပြရင်သူတို့ကသွားကြည့်တယ်အဲ့ဒါသဘောပေါက်တာဆရာကြီးတော်ဝင်ဆိုအော်တယ်ဆိုလဲဆရာကြီးတော်ဝင်ဆိုအဲ့ဒီဆရာကြီးဓာတ်ပုံကိုသူတို့အကြံရှိရှိနဲ့ဓာတ်ပုံရိုက်တာဆရာကြီးတော်ဝင်ဆိုအဲ့ဒီပစ္စည်းတွေကင်နေတဲ့ဟာ
အကျန်ရှိရှိနဲ့ဓာတ်ပုံရိုက်တာရိုက်ပြီးတော့ကဘာမှာဟိုနောက်ကွယ်ကနေပြီးတော့ဟိုကပဲရတယ်လို့ဒီကပဲရတယ်လို့အာဟိုအာဗါလည်းဖယဲသီးသတင်းတို့လက်ပြုတ်သတင်းတို့အဲ့လိုမျိုးရှောက်ရှယ်တာဆရာကြီးကိုအဲ့ဒါဂျင်းထဲတာဆရာကြီးကိုဂျောင်းပိတ်ပြီးတော့တမတာဆရာကြီးပစ္စည်းတွေကင်နေပုံလေဟိုဘေ့စမန့်တစ်ခုထဲမှာလေအဲ့ဘဲလည်းဘလို့နေမှမသိဘူးအဲ့ဒါသူတို့အကြံရှိရှိနဲ့ဓာတ်ပုံရိုက်တာဆရာကြီးဒီအဲညူကြီးနော်ကျမကြီးနဲ့ပညာရေးဝန်ကြီးဖြစ်ပြီးတော့ဒီပစ္စည်းတွေကိုဒီလိုကင်နေပါတယ်ဆိုပြီးတော့ဆရာကြီးကိုနောက်ကွယ်ရလို့ရှေ့ကွယ်ရလို့ဓာတ်ပုံတွေရိုက်ပြီးတော့နော်ဆရာကြီးကလည်းမြောက်ပေးလို့မြောက်ပေးမှမသိနော်အခုခွန်နဲ့သိမ့်မဲ့တန်တော့လေကျမမနေ့ကအဲ့ဒါသွားကြည့်ရကျမတို့လိုရိုးရိုးလူတွေဖွင့်ကြည့်လို့မရဘူးဒါတွေကအဲ့ခွန်နဲ့အရင်ဆရာကြီးအငယ်ကြည့်တော့တသန်းကျော်တန်တယ်အခုခွန်နဲ့သိမ့်မဲ့တန်တော့တကယ်လို့အဲ့ဒါ government တည်သွားရင် American government တည်သွားရင်ဒီ website တွေ American တွေ create လုပ်လို့ရတယ် American မှာဝယ်ရတာဒီ live ဒီ domain တွေအကုန်လုံးဒီ website တွေအကုန်လုံးအဲ့ဒါတွေ American အစိုးရတည်ဖို့ပဲရေးကြည့်နော်အဲ့သူတို့ပြောပြလောက်ပါပြီဒီ hacker နဲ့မြမတကယ်အရေးတော်ပုံအောင်ချင်တဲ့လူတွေနဲ့ပြောပြလောက်ပါပြီကျမကဒါတွေကကျမသုံးသက်ဝေပြန်တဲ့အစ်စ်မရှိရကျမပညာရှင်မဟုတ်ဘူးကျမ computer တော့မှတခါလေကျမသားစီကပြန်သင်ရတာလည်းရှိတယ်နော်အဲ့ကျမပညာရှင်မဟုတ်ဘူးကျမဘေးနားနေပြီးတော့သူတွေတိအောင်လို့သုံးသက်ပေးရုံတစ်ခုပဲရှိတယ်